ဒီနေ့တော့ကြက်သားထမင်းပေါင်းလေးချက်စားကြမယ်เนาะကြက်သားထမင်းပေါင်းချက်ဖို့အတွက်အရင်ဆုံးအသီးရွက်တွေကိုတန့်စင်ထားမယ်ဒီမှာဒါကတော့မုံလာထုတ်ပြီးဆိုရှင်ခဲရော့ရွှေပဲသီးပြီးရင်ပဲပြားမှုဒါတွေအားလုံးကိုတန့်စင်အောင်ဆေးကြောပြီးတော့ကိုကျွဲအနေတော်ဖြစ်မယ်စိုက်ကလေးတွေလှီးချွတ်ထားမယ်เนาะဒီမှာရွှေပဲဆိုရင်လည်းအကျော်တွေပါတွေတေချာတင်ထားမယ်ပြီးရင်ဒါကတော့ငုံဦးပြီးဆိုလို့ရှိရင်เนาะဒီမှာကြက်သားနဲ့တွေ့ကြမလို့တချို့ကြတော့ဝတ်သားစားတယ်လို့ဆိုရင်ဝတ်သားနဲ့လည်းသုံးလို့ရတယ်ဒါကြက်သားကိုရင်မုံသားကိုဒါ slide ကလေးလုပ်ထားတာเนาะဒါက chicken breast ပြီးဆိုလို့ရှိရင်ကဲအရင်ဦးဆုံးက sauce ကိုဆက်ပြမယ်เนาะဘာထည့်မလဲဆိုတော့ဒီမှာဒါကခနောတစိမ့်เนาะခနောတစိမ့်ကိုသုံးထားပါတယ်ခနောတစိမ့်ကဒါစစ်စနီပဲငံပြာကြီးအကျဲလို့ခေါ်မှာပေါ့เนาะအဲ့ဒီဥစ္စာရဲ့နောက်ပြီးလို့ရှိရင်ဒါပြစ်ချွဲလေးဖြစ်ဖို့အတွက်ကတော့ဒီမှာဒီမမတစိမ့်ကိုသုံးထားတယ်ဒါကတော့ခယူစီပေါ့เนาะကဲခယူစီနဲ့ပဲငံပြာကြီးအကျဲနဲ့ဆက်ပါမယ်ဒါကအိုးရရောက်တော့မှလောင်းထည့်တာတဲ့ကိုလိုချင်တဲ့အနေထားအတော်ပဲပေါ့နော်အနေတော်လေးကိုဒီမှာဆော့ကိုအရင်ကြိုးပြီးတော့ပကံထဲမှာဆက်ထားတယ်ဆိုလို့ရှိရင်ပို့ပြီးတော့လွယ်တဲ့အမြန်နဲ့ပေါ့နော်ဒါကကျမထမင်းပေါင်း2ပွဲစာပေါ့နော်ကြော်မှုပြင်ဆင်ထားတာပါပြီးပြီဆိုရင်ထမင်းပေါင်းကချွဲလေးစားမှာဆိုတော့ကော်မှုန့်ထည့်ရပါမယ်เนาะဒါကတော့ပြောင်းမှုန့်ဘလော့ပီနတ်မှုန့်စိတ်တဲ့အမှုန့်ကိုဝယ်ပြီးတော့ထည့်လို့ရပါတယ်ကော်မှုန့်ချွဲလေးနဲ့စားမယ်ဒါတချို့ကျတော့တအားချွဲတာမကြိုက်နည်းနည်းလေးထည့်မယ်เนาะကော်မှုန့်ကိုလည်းအစင်းစင်းလုပ်ထားမယ်တော့ဒီလိုမျိုးကြက်ကြက်လေးတော့ဖြစ်ရမယ်เนาะဒီမှာတော့ဒီလိုမျိုးအနေထားလေးတော့ဖြစ်ရမယ်နောက်ဆုံးအိုးကိုပူအောင်တက်ထားမယ်အိုးပူပြီးဆိုလို့ရှိရင်တော့ cooking oil ပေါ့เนาะစီစားပြီးတော့ထည့်ပါမယ်သူကစီကိုအများကြီးမသုံးဘူးเนาะစီများတဲ့ကျမဟုတ်ဘူးပြီးပြီဆိုလို့ရှိရင်တော့အမှစက်သုံးကြီးလေးထည့်ပါမယ်这都比如说会比说的先咯，在那边啊，这打出来一个啥呀？都都开吧没？今年嘛，我打出来一个比较来开路呀吧的，那我打出来的就是先咯。打嘞，就是这样的喏，打一样的打在这里，打在这里，就比较不开路呀没？在那里打没在这里，所以那里的开嘞。နောက်ပြီးလို့ရှိရင်အရသာအကျဉ်းသားကျမဒါကမှုမှုကိုသုံးပါတယ်နော်ပြီးရင်စားလေးနည်းနည်းထည့်ပါမယ်ပြီးပြီဆိုရင်အနက်မွေးမွေးလေးဖြစ်အောင်ငရုတ်ကောက်မှုလေးထည့်ပါမယ်ဒါလိုနေထားရလာပြီဆိုလို့ရှိရင်တော့ကျမတို့ဟင်းသီးဟင်းရွက်တွေစပြီးတော့ထည့်လို့ရပါပြီဒါပထမဦးဆုံးကပဲပြားတိုဖူเนาะကိုပြားကိုထည့်လိုက်တာပါဒီလေးနည်းနည်းထည့်ပါမယ်အများကြီးမဟုတ်ဘူးเนาะနည်းနည်းလေးပဲ
ဒီပြီဆိုရင်ဒါကတော့မုံလာဥနီခဲရော့ကိုထည့်လိုက်တာပါဒါကတော့ရွှေပဲထည့်ပါမယ်ဒီပြီဆိုရင်မှုကတော့ကြောက်တဲ့အမျိုးအစားကိုသုံးလို့ရပါတယ်နော်ဒီပြီဆိုရင်ဒါကတော့မုံလာတုပ်ထည့်လိုက်တာပါရှင်တော့ဒီမှာဒါအရသာအတွက်စားလေးနဲ့ဖက်ထည့်ပါမယ်ဒါအပေါ့အငံတော့ကိုကြိုက်တယ်လို့ပြင်ပြီးထည့်လို့ရပါတယ်နော်ပြီးပြီဆိုလို့ရှိရင်တော့ဒီမှုံကိုထပ်ပြီးတော့ထည့်ပါမယ်ဒီမှုံနေရာမှာတစ်ခုဆိုလို့ရှိရင်တော့စကားမှုံလေးသုံးနေလို့ဆိုရင်စကားမှုံထည့်လို့ရမယ်ဒီလိုအမှုံတွေဒါတစ်ခုမှမသုံးနိုင်ဘူးမချက်ဘူးဆိုလို့ရှိရင်မထည့်ဘဲနဲ့စားနဲ့ဒီအရွက်ရဲ့အချိုရဲ့စမ်းမလုံးကဆက်ထားတဲ့ပဲငင်ပြားကြီးအရသာနဲ့ရုပ်ရှင်ရင်းနဲ့ရပါတယ်နော်ဆက်ပြထားတဲ့ပဲငပြားရေးမျိုးဆက်ထားတယ်နော်ပဲငပြားရေးအကျဲနဲ့ခရီးစီနဲ့ဆက်ထားတဲ့အကိုတစ်ခါတည်းလောင်းထည့်လိုက်ရုံပါပဲကဲအခုဆိုရင်တော့အနံ့လေးကအစမ်းကိုမှုေးနေပြီနော်အရာသာလေးကတော်တော်လေးကိုရှိမှပုံမဲ့ပြီးအရောင်လေးစုံစုံလေးနဲ့လှလှပပလေးတွေဖြစ်တဲ့ဒီဟင်းကရွက်ကလေးတွေကဒီမှာဣလာပြီပေါ့နော်ဆိုလို့ရှိရင်ငုံထည့်လို့ရပါပြီနောက်ဆုံးဒါအားလုံးအစင်းနဲ့ဖြစ်သွားပြီးထည့်မဲ့ဟာတွေအားလုံးရသွားပြီဆိုတော့မှကော်ရီကိုထည့်ပါမယ်နော်ကော်ရီကိုနောက်ဆုံးမှထည့်မယ်ကော်ရီကအကြာကြီးတည်လို့မရဘူးနော်ကော်ရီကိုနောက်ဆုံးမှထည့်မယ်အခုဆိုရင်ကော်ရီရွှဲရွှဲအီလေးနဲ့အရွက်ကလေးတွေနဲ့အရောင်လေးအရင်လှနေပြီအရသာလည်းတအားကိုရှိနေပြီနော်ဒါဆိုလို့ရှိရင်တော့ခဏလေးပဲတည်ရတော့မယ်ကော်ရီထည့်ပြီးရင်အကြာကြီးတည်လို့မရဘူးနော်ပြီးရင်သူကချက်ချင်းပူပူနွေးနွေးစားရတယ်ဖြစ်ပါတယ်ကဲအခုဆိုရင်တော့ထမင်းလဲဒီမှာအစင်းနဲ့ပြင်ထားပြီးပြီဆိုတော့ ready ပါပဲဒီလိုငွေတစ်ထောင်းနဲ့ပူပူလေးစားရတဲ့ဟင်းမျိုးဖြစ်ပါတယ်เนาะဒီကတော့ဤတော့ကျမကတော့ဒီမှာအချင်းလေးလုပ်မယ်မြုပ်သီးစိမ့်နဲ့လွယ်လွယ်လေးပဲလုပ်မယ်เนาะမြုပ်သီးစိမ့်ရဲ့ကြက်သွန်ပြူဒါအနံလေးမှွေးသွားအောင်လို့မက်ကီထည့်မယ်ရတယ်သူကအရသာလေးရှိတယ်အနံလေးလည်းမှွေးတယ်ဒီမှာသူ့ရဲ့ကစိတ်ကလေးပြပေးမယ်เนาะဒါလေးကိုသုံးပါတယ်ပြီးရင်တော့တမယာကြီးညှစ်မယ်အချင်းကြိုက်ရင်များများထည့်မယ်เนาะကျမတို့အနေတော်လေးပဲချင်းဆက်ကလေးပဲရတော့ချောင်းကလည်းဆိုအလာကြီးကလည်းဖြစ်နေတဲ့ဇာတွေကမှရိုက်ချင်လို့ရိုက်လိုက်တာเนาะအပန်းကတော့ဒီလိုပဲကြိုးကစားဖြစ်နေတာနည်းနည်းသိခံမိနာတော့ကဲရတာရှိတဲ့ဟင်းလေးကိုမိသားစုနဲ့အတူတူဘာမှကုန်ကြစိတ်လည်းမရှိဘူးလောက်ရတာလည်းအရန်လွယ်တယ်မြန်လည်းမြန်တယ်เนาะမိသားစုဝင်တွေအကုန်လုံးအတွက်စားမယ်ဆိုရင်ဘယ်တော့မှကုန်ကြစိတ်မရှိဘဲနဲ့လွယ်လွယ်ကူကူမြန်မြန်ဆန်းဆန်းချက်ပြပေးတာပါကျမရဲ့ channel လေးကို like and subscribe လုပ်ပေးပါဦးเนาะ please follow me ကျမရဲ့ Facebook account ကိုနောက်ပြီးလို့ရှိရင် YouTube channel လေးကိုလည်း like and share လုပ်ပေးပါဦးเนาะအားလုံးကိုကျေးဇူးတင်ပါတယ်